那困难来，早一遍弄过来，你讲的。哎呀，这手变了，哇，阿伯爷，怎么讲来着？呀，伟大了！哎，少林的，啊，也怪这少林的嘛，是他表了嘛不？对啊，天机也对啦。You really amaze me 的啊，没把别的人家别的，你是他表，他们我哦，听错一了，说错吧的哇！也怪这路要高呢，我阿阿伯家的，不是你问你的，我得先让你。没参加，别讲，胡讲罢了。But I told you rocket at the casino yesterday. You gotta go try. 哈哟哟哟哟 ，casino 拉手干的，对不对？对了，半没了嘛，特别要要几台车。哟，哎，没有啊，没你来嘛，对了，半没呗。casino 的话，少赢吧，那没那么激烈，没那么激烈，看下我 VIP ticket 里哪里楼塌被刮，像把票的 best stage 呗，俺问路要拉楼呢，刮。我没带把烟，我离不开的瓜的，少烟嘛吧，爸妈都没让我们烟的屋了。喏，你还得是困在家里洗的多，一年里头多回来嘛。哎呀，从湖北等下子拿我一瓜药，来没嘛？少烟都拿我讲了，里边单着了，别没，天啦，吐都没有，我吐进来一杯。哎呦，第一年呀，要是也少烟姐，来他这个也哎呀，我不要了，这吃了我几来？三哦，少烟哥，哎呦耶，这个哪话了，我晓得，路条嘛，一直这么明白没？你买那个高呗，需要那个多少万啊？八滴掉了也大堆呀！那样啊的，我这也双击呢。哦，这是你家票里的拉，看看边哪个没过呢？边哪个没过？摘的摘的，哎，你的这个摘的，这个都不摘。干，拿水粉，烧完来了，挨上我穿的，老子给他到边了，我看哪里？哦，给他东那边没 ？OK， 对，压呗，压压，边没边没边没没。那给他别没买，哎，过压嘞压嘞，冻了走了，就让内压了都别闹过。可以给他养腊八皮，酒里漂皮没，酒里来皮没，喏，啊，这里没有腊腊八的皮到皮里没，啊，打的打的打的，搞不定，老得了，哎，可以，哦，这家我们隔壁了，哇，看哪个，哟，他没有了，你别弄你了吧。少爷老外，喏，给他的，要高利啊！你给他要难的哇，要你给他要尼昂豆啊嘛哇！你给他没有啊？哦，尼昂哇，给他尼昂耶！少爷买，你的牌没得牌，啊啊不难哇！不算利啊，来西外哇！啊，白人那傻的哇！看来看来看来，听他妈听他妈逼啊！才才是，哎，没买呢，低温爆了嘛，低卡价哇！哎呀，没那的，没那的，我专门个中网的，没中网的，偏偏的 ，D Street 嘛，那玩下来不咯？你在问那不？没，哈哈，哎呦，哎呦，一把嘞，俺都烧干嘞，没中网的 ，Studio G 啊，哎呀，别别，哇，一把嘞，俺都 play 了烧干嘞，没都烧不会的，不知道嘛，后面那半片麻木，哈哈哈的，哈，要俺都要俺都也，俺都没那种中的下对比啊，俺都也 Beef 对比啊，俺都没那种对比 ，Studio G 俺都来带开的呀。对比没那个对比，那不是离啊离在空气呀，东大站那，哎嘛，讲的啊，讲的 hero 啊，从那边谁嘟嘟呢？东大站那边，哈哈哈哈哈。路呢？对比对比，从那边是来叫啊，从那边，对耶，钱大路没，是嘞，对哩呢，对啊，钱大路没，是嘞，对呢，对啊，要来了，我说，对呀，对呀，提了我拿皮包嘞，不贵，少钱路。啊，你的啊，要来问你啊，要诶 ，We are future 的，要诶，多大困难当过？那上下节的呢？呀妈，熬夜木的做大的，这比哎呀，明路那上下节呗，那上下节呗。我操！哈，没别的，没要了，俺都没报了。好亏！哎呀，啪啪啪，都来都，哎，打歪里，打歪里，打歪里，哈哈！要俺俺那身体都要啊！哦，要看俺那身体了，我立刻看他那边去了，差不多没弄了。好，好，嘿哟，没弄那里，老几哟？没没嘞，大呗大呗，娘啊，大逼大逼，过路大牌，爹逼，叫一路摇，够那么路，够那么路，够那么路，不哩，不哩，
ိတ်ထိန်းတာမြန်လို့လေသာချက်ကဝင်မလားတာဝန်ပိုင်ရဲ့လေသာချက်ကအခုကြီးကျွန်တော်လေသာချက်ကလီလို့ကြည့်လို့အားလုံးကတော့တူတူပဲဒါကကျွန်တော်လေသာအမဲပဲဝယ်လိုက်တော့ဗောနော်အာမြန်မာဟဲ့ရောက်ခိုင်းမြန်မာနဲ့လေသာချက်ကဘယ်ကဝယ်ရမလဲအဲ့အဲ့စဉ်းစားလိုက်တော့ကျွန်တော်ရှုပ်တယ်ဗျမြန်မာဝယ်ပဲကျွန်တော်မြန်မာကြိုက်တယ်ကျွန်တော်ဝယ်ပြီကွာစောင်းရမ်းကြမ်းသွားပြီပေါ်ပဲမြန်မာနဲ့လောကကြီးကိုဖောင်ခတ်ပြီးကြည့်နေပြီကြည့်လေကိုကြီးမြန်မာနဲ့မင်းကြည့်လိုက်ရှိုးလိုက်ကောဟာ popularity ချသွားပြန်ပြီကွာစောက်ရင်းပါဒီ popularity ကလှုပ်ရှားနေပါတယ်ဆိုမှာဟာအတော်သေးသရှင်တပုတ်တော့ရေးလို့ရတယ်တော်သေးအိမ်ပြတ်မယ်အိမ်ပြတ်မယ်သရှင်သွားရေးမယ်လားလားလားတီးတော်တော်ပန်းတဲ့ကိစ္စငါ့ဟိုငါထိရမကိစ္စတယ်မှာအဲ့ဒါလည်းပါတယ်ကွာငါလမ်းမှာငါသူရောက်သိနေပန်းတဲ့အချိန်ကနည်းနည်းလေးဟဲ့ချိတ်ချိတ်အဲ့ဒါကြီးကငါဘွားမှာမာရင်တခုပြတော့နှစ်ချက်တန်လေးပဲစားလိုက်မယ်လားသရှင်ရေးပြီအာရေးလို့ရပြီဒါပဲအာဆောက်ရေးမြမိန်နဲ့ရေးတယ်ရောက်ရေးမင်္ဂန်နဲ့ရေးတယ်တို့ကသရှင်နဲ့မပါပေးဘူးဟိတ်တာတွေကိုဟိတ်တာတွေဘောပဲဒီသရှင်ကတော့ဂျမ်းမဲ့တာဟိတ်တာတွေသတိသာထားနေတော့အဲသတိထားနေတော့ကွာဒါပဲပြောမယ်ဆရာကြီးဆရာကြီးကွာဒါပဲပြောမယ်ဒါပဲပြောမယ်အဲဟောရောရောရောဒီကဒီကတင်လာတဲ့ရောပစိုးကအဲ့ရောရောအဲ့ရောကောမန်အဲလာဆိုဆို Hi sweetie တဲ့ add me တဲ့ let's get to know each other တဲ့ရောလာကြောင်းနေတယ် sorry ဝေးလာကြောင်းနေ follower 900ပဲရှိတယ်ကွာတာဝေးပိုင်ကြီးဘွားဆိုးလိုက်တာအေးဘွားဒီလိုပဲပေါ့ချိန်ချင်းကြတော့ဖြစ်လာမော်အခုတော့တေးလာအောင်ရမနေ့ကျ၈နိုင်မှထားမယ်လားနေနောက်ကြပါအေးစေးပဲအမနေ့၈နိုင်ထိုးလိုက်လားရောကွာစောက်လုံးတစ်လုံးမိတ်လိုက်တာလည်းပြန်ရောက်သွား၈နိုင်ကဲသွားတော့မယ်ရောဒီနေ့ဆောင်ရကျန်းတဲ့ရှင်တဲ့ဘို့ငါတော့ဆိုမယ်ဟိတ်တာတိထားနေတော့ကွာဆိုရှင်ဆိုပြီးတိုင်နှစ်ချက်တန်နေငါ့ကိုလည်းကြွေးပါအေး30ပဲရှိတော့ပတ်စံနဲ့မွဲနေတော်တော်မွဲနေရောဘတ်စကားနဲ့ပဲသွားရတော့မှာကွာကားမောပြင်းနေမှာဆိုတော့သွားမလားဘတ်စအော်ဘတ်စကားပတ်စံပေးရတယ်ကွာနှစ်30ပဲရှိတော့အဲဒီမှာငါပတ်စံအော်43ချက်ဒါပဲလေ43ချက်ရပါပြီစေးပဲခဏဟိုတစ်ချိန်သာထွက်သွားရင်ပိုအောင်မြင်သွားမှာဂီတာဆိုင်ရင်သွားလိုက်မှာကွာနော်ညကြပါဖြောပြေးရညကြမှာလာမှာကောကြောင်ကြမယ်တဲ့ငါတို့ဘန်ဟိုတဲ့ best store တွေမှာလိုက်ပြီး fly လာကက်မို့ကွာ if they are တဲ့ဟာဟာဟာတဲ့ okay တာကြီးဟုတ်ပြီမင်းဖြစ်စေခြင်းတဲ့တိုင်းဖြစ်ရမယ်ကြောင်ကြမယ်ငါတို့ဘန်ဟိုငါတို့ဘန်ဆောင်းခုတော့တဲ့ငါ guitar shop မှာသွားပြီးပြင်လိုက်အောင်မခဏလေအော် guitar နှစ်လက်ပဲလားကောင်းတယ်ကွာနှစ်လက်ပဲဆိုပြင်ရတာတက်တာလားဒါပဲသွားမြန်မဲ့ပြင်မယ်သိစေတနာသိမပါတော့ပတ်စံမဲ့ပတ်စံပရမတော့နည်းနည်းသိရမလားဝါသနာပဲနောက်ပိုင်းစေတနာပျောက်သွားဝါဒနာရေးစေတနာရေးမရှိတော့ဘူးတော့ဘာလဲအလုတ်ကအားဆောင်ကိုအားဆောင်ကိုရပြီဒါပဲ160ရတယ်ကားနဲ့သွားမယ်ဟုတ်လားကြောညာကြောညာကြီးဟာရရရရရစတူဒီယိုကြီးအားတို့ဖဲ့သွားတဲ့ဖွဲ့အဲ့ဒါအော်200တဲ့ဟျောင်းကြီးကြောညာကကြီးရတယ်ဈေးကြီးလိုက်ငါဆောင်းတင်းနေကွာရက်တောက်လိုက်တော့ငါဆောင်းတင်းလေးနဲ့တောက်ပလိုက်တော့ဆရာနိုင်ကွာနေဘူးကျဲအိမ်မှာဘတ်စကားကိမ်းမှာတောက်နေတယ်ကွာမင်းစေးသားကြီးဆောင်းစိုးရဘဲကြီးပေါ့ What Oh baby ကဲဘုံနေရာနဲ့မကြော်ညာသေးဘူးအောင်ခဏနေငါဒီဘက်သွားမယ်ဒီပန်းချံမှာငါသွားဖြော့ပြေးလိုက်ဝဲမူးပြီးတော့ကြမ်းမှာဒီနေ့ကအဲ့အမူးကပြေသွားတာခဏရဲကားတွေတွေ့လို့လားမသိခဏဘေးကွာတားကြီးရောက်လာသေးဘူးကွာတားကြီးကိုခေါ်လိုက်အောင်မတားကြီးချမယ်တားကြီးချမယ်မစင်ညာထဲမှာသွားပြောပါမှာတိုက်ပွဲလေးပွဲတော့ချလိုက်အောင်လားနော်တိုက်ရဲဘယ်မှာသွားဆုံးမှာဟာရီဂီဝဲအဆောက်ခွေးကငါ့အိမ်ထဲမှာသွားပြီးဖြောပြီးမယ်လို့ဘောပဲငါတော့သူ့စီကိုအဝေးရတယ်လာပေးရ तू ကငါ့အိမ်ထဲမှာချမယ်ရအောင်လေဒီမှာတဲ့အာဒုက္ခအေးကောင်းပါနဲ့ငါတို့ဟုတ်တယ်မှာငါတို့ဖြုတ်မှာပေါ့ကွာတည်ရမသူများရက်ွက်ထဲမှာငါတို့မဖြုတ်ဘူးဟဲ့အိုင်ယွန်ဘောလည်းရှိရောဟဲ့အိုင်ယွန်ဘောအဖွဲ့ကလည်းကြင်ညာရတယ်နော်အိုင်ယွန်ဘောလည်းရှိရဲ့ဆိုင်အိုင်ယွန်ဘောကိုနောက်မှလုံးမယ်လို့တော့တယ်ငါတို့အား၄ချက်ကုံဝိုင်းနော်တာကြီးမင်းဟိုရွှေဒီရွှေလို့တာငါ၄ချက်ကုံဝိုင်းငါမှမရှိရှိရပတ်စံနေနေငါလုံနေရဟာယောဒီနေရာလူလည်းမရှိဘူးကွာမင်းကလည်း Hello အေးမင်းကလူမရှိရနေမှာဘာလို့ဖြောပြရလဲဒီနေ့အမှန်ငါဖြုတ်မဲ့နေကွာယောက်ဟာဟိတ်တာတွေဘောပဲဆိုရှင်ငါစပြီးထုတ်လွှင့်မဲ့နေဒီနေ့ကဟိတ်တာတွေကိုဘောပဲထင်နေဟိတ်တာတွေကိုဘောပဲထင်နေHey, darling, oh, boy, dear, hey, darling, oh, boy, dear, hey, boy, dear, hey.
ရင်ငါတို့နေနေတာကိုအားရစောင်းကောင်းတယ်ရောက်ရေးဟိနာတွေကိုဘောပဲတည်တယ်ဟိတာအားစောက်ခွေအချွေအချွေအချွေဟိတာတွေကိုဘောပဲတည်တယ်Wow! Wow! Ayo, DJ sound my way. Yo, 98% on call. Perfect, da be. Popularity 3 da da be. Ngah sound na me ji ni. Oh, my way, my way. Piu lai, share piu lai, no. Share piu lai, ba ma lu lu de lai ba piu gobi. Alo piu gobi. Ngah ba draw na me ji. Ayo, yo yo, di be wa khai ni.ကျေးဇူးပဲကျေးဇူးပဲကျေးဇူးပဲညူကီကိုနောက်မှတွေ့မယ်โอเคနောက်တစ်ချက်ကညီကိုတွေ့မယ်အခုတော့ဒီစေးပဲတနေ့တစ်ချိန်ကြရဲ့ဟိတ်တာတွေဘောပဲထင်တယ်ဆိုတော့တစ်ချိန်လည်းဆင်းပုံမှာဆိုမယ်အော်ဒါဘာစာကြီးလဲစီးဆော့ဆိုပြီး identify the serial serial crime has been sealed off အော်ဒီအိမ်က serious crime တစ်ခုဖြစ်လာတယ်ဘာဖြစ်လာလဲရောငါနေရက်ကတော့တော်မတန့်လာပဲဟိုရောလူတက်မှုဖြစ်လာတာဘာလားအဲ့လိုမျိုးလားမသိအော်ရဒီဘဲကရောမင်းအိမ်မက်တွေမတ်မြွာတယ်ကွာတဲ့ငါနဲ့တူဂျင်မာလို့လို့ဆက်မှာဟဲ့ရောမင်းကဟုတ်မင်းအိမ်မက်တွေအကြောင်းမပြောနဲ့မင်းအိမ်မက်တွေအကြောင်းမင်းဘယ်လောက်တီးလို့လဲမင်းအိမ်မက်တွေအကြောင်းဘယ်လောက်တီးလို့လဲအော်ရောမင်းတခြားနေရာမှာလည်း talent ရှိမယ်လေမင်းအဲ့ဒါလည်း explore လို့မင်းငါစကားမပြောတော့ဘူးရောမင်းဒိတ်ပဲမရှိရပဲဟိုကောင်တားကြီးရှိသေးလားမင်းတားကြီးရှိသေးရောတားကြီးရောအိမ်ကြီးချင်းအကြောင်းငါခဏရေးတာလေဟိတ်တာလေဘောပဲထင်တယ်ဆိုတဲ့နေရာမှာငါစာသားပြောင်းဆိုပဲအိမ်ကြီးချင်းဘောပဲထင်တယ်ကွာဆိုတဲ့အချင်းဖြစ်သွားပြီခုကအိမ်ကြီးချင်းကွာတစ်ခါမွေးကွာအဲ့ဘဲကွာထုတ်ပြီနခမွေနခမွေအာယောအင်းဟောဟိတ်တာတွေနဲ့စလာမှာဟမ်ဟိတ်တာတွေကိုဘောပဲတင်မယ်ဟိတ်တာတွေကိုဘောပဲတင်မယ်ဟိတ်တာတွေကိုဘောပဲတင်မယ်ဆက်နခမွေCowboy! Oh, no cowboy! Oh, you love it, boy! Cowboy! No cowboy, swear no bit, man! Ah, da, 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 but it's a cheat I'm in a little sorry if I'm cheating I'm a lot of y'all and I can't wait me jim was so dope dope po now what I'm calling me jim was so dope dope po now what I'm calling so the can't wait the way you know the light oh so quick ah my boss young man hey you got to go over there hey you got to go over there ပိုကျန်းဝ 99% နေဖြစ်တာ။အမငါတေးရဆောင်းပေါက်ရှင်လာအမ။တေးပေါက်ရှင်လာအိမ်ထဲပြေးရတာငါဘွားဆိုးလိုက်တာ။ popularity ကြမှာဆိုလို့။တေးကတေးကတေးကကြတာဘာလဲမသိတာ။တေးကကြတာတေးပေါက်တာနဲ့တေးကကြီးကြတာခဏတေးပေါက်လာ။အာဆောင်းကောင်းတော့ shit ။ရရေးပြီနောက်တစ်ပုတ်ထက်ရေးပြီ။အာရော S ပဲပါလာရောအထူးဆန်းနေဖြစ်နေပြီ။အဲ့ဒီကဒီကနေ့နှခမ်းမွေးကိုဖြုတ်မယ်ရှင်းမယ်ဒါနှခမ်းမွေးကတူတော်တော်တင်းသွားတာစောက်မွေးနှုတ်ပြစ်မယ်ဆိုတော့ရှင်းနေမယ်အဲ့တော့ကွာစောက်မွေးနှုတ်ပြစ်မယ်ရှင်းနေမယ်နေရိုင်းတယ်ကွာစောက်မွေးနှုတ်ပြစ်ပေါ့ကွာစောက်မွေးနှုတ်ပြစ်ရှင်းနေမယ်ဒီနှခမ်းမွေးကောင်စောင်းစော်ကွာနှခမ်းမွေးရပြီဒါပဲပလေးကွာဒဲကြီးဖြုတ်တယ်ဆိုတော့ဟဲ့လားစောက်မွေးနှုတ်ပြစ်တရားခံတော့အဲ
အဲစာဝေးနှုတ်ပြမယ်ဆိုသင်းစလာပြီအဲ့လိုကနေစလာခဲ့တာပေါ့ဗျာကျွန်တော်တို့ရဲ့ဘွားခုလို့တဲ့တော့၈နိုင်ကျော်ထားဒါပဲကဲ